Hello guys. Welcome to Dream Big in English Junior Reading Session. Robin Hood Story. Episode 4. So let's get started. How Robin Hood became an outlaw. Outlaw, a person who is not protected by the law. သူကဥပဒေရဲ့အပြင်ဘက်မှာနေထိုင်နေသူဥပဒေကိုမလိုက်နာတဲ့သူတွေကို outlaw လို့ခေါ်တယ်။ဒါမြန်မာလိုပြောရမယ်ဆိုလို့ရှိရင်တော့ဒီ story အတိုင်းပြောရမယ်ဆိုလို့ရှိရင်တော့ဒါတော်ပုံကြီးဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ How Robin Hood became an outlaw. Robin Hood ကတော်ပုံကြီးဖြစ်လာရတဲ့အကြောင်းရင်းကိုဖတ်ကြည့်ကြပါမယ်။ Robin set off on foot for Nottingham with his long bow and arrows. Verb က set off, subject က Robin. အဲ့တော့ set off ရဲ့ meaning ကဘာလဲဆိုတော့ to leave ဒါမှမဟုတ်လို့ရှိရင် to begin a journey ဆိုတဲ့ meaning ပဲဖြစ်ပါတယ် to leave ဒါမှမဟုတ်လို့ရှိရင် to begin a journey to leave ထွက်ခွာသည်ဒါမှမဟုတ်လို့ရှိရင် to begin a journey ခရီးတစ်ခုကိုစတင်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် Robin set off Robin ကခရီးထွက်ခွာတယ် on foot က adverb phrase of manner အမှုရာကိုဖော်ပြတယ် Robin ကခြေချင်းခရီးထွက်ခွာတယ် for Nottinghamက adverb phrase of direction သူက direction ကိုဖော်ပြတယ် with his long bow and arrows with his long bow and arrows က adverb phrase of manner အမှုရာကိုဖော်ပြတယ် Robin Hood ကဒါသူ့ရဲ့လက်ဆွဲတော့လေးနဲ့မြားကိုယူဆောင်ပြီးတော့ Nottingham မြို့သို့ခြေချင်းခရီးထွက်ခွာခဲ့ပါတယ် It was a fine morning in June verb က WS was subject က IT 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 was subject verb အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံ complement ထည့်မယ် a fine morning က complement in June က adverb phrase of time အဲ့တော့ it was a fine morning in June ဂျွန်လရဲ့တာယာတဲ့မနက်ခင်းတစ်ခုမှာ Robin Hood ကခရီးထွက်ခွာခဲ့ပါတယ်အဲ့တော့ဒီ sentence ကကျွန်တော်တို့ရာသီဥတုအခြေအနေအကြောင်းကိုဖော်ပြထားတဲ့ sentence ဖြစ်ပါတယ်သူ့ကို ITS နဲ့အစပြုပြီးတော့ရေးထားတယ်အဲ့တော့ ITS ကိုသုံးလို့ရတဲ့အခြေအနေ၄မျိုးရှိပါတယ် ITS ကိုသုံးလို့ရတဲ့အခြေအနေ၄မျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ဒီမှာကျွန်တော်ရေးထားတဲ့အတိုင်းပဲ four ways to use it ဟုတ်ပြီနော် four ways to use it ITS ကိုသုံးလို့ရတဲ့အခြေအနေ၄မျိုးအဲ့တော့ပထမတစ်ခုကဘာလဲဆိုတော့ time သူကအချိန်ကိုဖော်ပြတဲ့အချိန်မှာ ITS ကိုသုံးပြရတယ်နောက်တစ်ခုက weather ရာသီဥတုအကြောင်းကိုဖော်ပြတဲ့အချိန်မှာ ITS ကိုသုံးပြရတယ်ပြီးတော့ distance အကွာအဝေးအကြောင်းကိုဖော်ပြတဲ့အချိန်မှာ ITS ကိုသုံးပြရတယ်နောက်ဆုံးတစ်ခုက situation အခြေအနေကိုဖော်ပြတဲ့အချိန်မှာ ITS ကိုသုံးပြရတယ်အဲ့တော့ဒီ time weather distance situation ဆိုတဲ့ဒီ၄ခုအကြောင်းပြောချင်တဲ့အခါမှာ ITS ကိုမဖြစ်မနေသုံးပြရပါတယ် okay အဲ့တော့ time အချိန်နဲ့ပတ်သက်ပြီးတော့ ITS ကိုဘယ်လိုသုံးမလဲဆိုတော့ဒီမှာ what time is it ဘယ်အချိန်ရှိပြီလဲအဲ့တော့ it is 8 o'clock in the morning မနက်၈နာရီရှိပါပြီ it is 8 o'clock in the morning မနက်၈နာရီရှိပြီ it is 9:30 p.m. ညနေ9နာရီရှိပြီ how long does it take you to go to downtown မြို့ထဲသို့သွားဖို့အချိန်ဘယ်လောက်ကြာသလဲ it takes me 2 hours to go to downtown မြို့ထဲသို့သွားဖို့အချိန်2နာရီကြာပါတယ် it takes me 1 week to read this book ဒီစာအုပ်ကိုဖတ်ဖို့အချိန်တစ်ပတ်ကြာပါတယ် it takes me 2 years to finish master degree Alright, it takes me 2 years to finish master degree ဘွဲ့ရဖို့အတွက်ကိုအချိန်2နှစ်ကြာပါတယ် it took them 3 years to be able to speak English fluently ဒီမှာ to be able to ဆိုတဲ့ to be able to ကကျွန်တော်တို့ can ability ကိုဖော်ပြတဲ့အနေနဲ့သုံးထားတာဖြစ်ပါတယ် it took them 3 years to be able to speak English fluently သူတို့ဒါအင်္ဂလိပ်စကားကိုကျွမ်းကျွမ်းကျင်ကျင်ပြောနိုင်မှုအတွက်ကိုအချိန်3နှစ်ယူခဲ့ရပါတယ်အဲ့တော့နောက်တစ်ခုကကြတော့နောက်ဆုံး example ကကြတော့ it took Oliver 1 week to get along with new friends အဲ့တော့ it took Oliver 1 week တစ်ပတ်ကြာခဲ့တယ် to get along with new friends get along ကသူကတဟဇာတာဖြစ်တယ်လိုက်လျောညီထွေဖြစ်တယ်အဲ့တော့ Oliver ကဒါတငယ်ချင်းအသစ်တွေနဲ့တဟဇာတာဖြစ်ဖို့တငယ်ချင်းအသစ်တွေနဲ့ပေါင်းမိသင်မိဖို့အတွက်ကိုအချိန်တစ်ပတ်ယူခဲ့ရပါတယ်အဲ့တော့ weather
ရာသီဥတုအကြောင်းကိုပြတဲ့အချိန်မှာကျွန်တော် ITS ကိုဘယ်လိုသုံးလဲဆိုတော့ for example it is raining outside အပြင်မှာမိုးရွာနေတယ် it is sunny today ဒီနေ့နေသားတယ် it was snowing when I went to office ကျွန်တော်ရုံးသို့သွားတဲ့အချိန်မှာနှင်းနေကြနေခဲ့တယ်နောက် distance ဆိုတဲ့အကွာအဝေးအကြောင်းကိုပြတဲ့အချိန်မှာ ITS ကိုဘယ်လိုသုံးရလဲဆိုတော့ for example it is a 5 minutes walk from my house to subway station အဲ့တော့ it is a 5 minutes walk 5 မိနစ်လမ်းလျှောက်တဲ့အကွာအဝေးလောက်ပဲရှိပါတယ် from my house to subway station ဒါကျွန်တော်ရဲ့အိမ်ကနေပြီးတော့ subway station ရထားပြီးတော့ဘူတာယုံတို့5မိနစ်လမ်းလျှောက်စာအကွာအဝေးလောက်ပဲရှိပါတယ် how far is it from ဟုတ်ပြီနော် how far is it from ပြီးတော့ဒီမှာတခုထည့်မယ်ပြီးတော့ဒီမှာ place တခုထည့်မယ်ဒီမှာ place တခုထည့်မယ်အဲ့တော့ how far is it from your house to supermarket ဟုတ်ပြီနော်အဲ့တော့မင်းရဲ့အိမ်နဲ့ supermarket နဲ့ကဘယ်လောက်ဝေးတယ်လဲ it is ပြီးတော့ဒီအနောက်မှာ distance အကွာဝေးထည့်မယ်ပြီးတော့ from ဒီညမှာ place ထည့်မယ်ဒီညမှာလည်း place ထည့်မယ်ဆိုတော့ it is 5 kilometer from my house to supermarket ကျွန်တော်ရဲ့အိမ်ကနေ supermarket တို့5 kilometer ကွာဝေးပါတယ်အဲ့တော့ how far is it from Yangon to Mandalay ရန်ကုန်မှမန္တလေးတို့ဘယ်လောက်အကွာဝေးရှိတယ်လဲဆိုတော့ it is 400 miles from Yangon to Mandalay ဟုတ်ပြီနော် it is nearly 400 miles from Yangon to Mandalay ရန်ကုန်ကနေမန္တလေးတို့မိုင်400နီးပါးခန့်ကွာဝေးပါတယ်အဲ့တော့ how far is it from မအူပင် to Yangon နော်မအူပင်နဲ့ရန်ကုန်နဲ့ဘယ်လောက်အကွာဝေးရှိတယ်လဲဆိုတော့ it is 50 miles from မအူပင် to Yangon မအူပင်နဲ့ရန်ကုန်နဲ့မိုင်50ကွာဝေးပါတယ် how far is it from Yangon to Rakhine State ကျောက်ဖြူ how far is it from Yangon to Rakhine State ကျောက်ဖြူဒါရန်ကုန်နဲ့ရခိုင်ပြည်နယ်ကျောက်ဖြူမြို့နယ်ကဘယ်လောက်အကွာဝေးရှိပါသလဲ it is almost 400 miles from Yangon to ကျောက်ဖြူit is almost 400 miles မိုင်400နီးပါးကွာဝေးပါတယ် from Yangon to ကျောက်ဖြူရန်ကုန်နဲ့ကျောက်ဖြူကမိုင်400နီးပါးကွာဝေးပါတယ်အဲ့လိုမျိုးဒီ distance ဆိုတဲ့အကွာအဝေးကြောင့်ဖော်ပြချင်တဲ့အခါမှာလည်း ITH ကိုသုံးပြီးတော့ဖော်ပြပေးရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ situation နော် situation ဆိုတဲ့အခြေအနေအကြောင်းကိုဖော်ပြတဲ့အချိန်မှာ ITH ကိုဘယ်လိုသုံးမလဲ for example it is sweet to eat sugar it is sweet to eat sugar အဲ့တော့ဒီမှာ situation အခြေအနေအကြောင်းကိုဖော်ပြတဲ့အချိန်မှာကျွန်တော်တို့က ITH ကိုသုံးရတယ်အဲ့တော့ဒီ sentence ကိုကြည့်မယ်ဆိုလို့ရှိရင် it is sweet to eat sugar တကြားကိုစားရင်ချိုတယ်ဆိုတော့တကြားကိုစားရင်ချိုတယ်ဆိုတော့ဘသူစားတယ်လဲဆိုတော့ဒီ subject မပါဘူးတကြားဒါဘသူပဲစားတကြားရဲ့ဂုဏ်သက်တည်ကိုကချိုတဲ့ဂုဏ်သက်တည်ရှိတယ်ဆိုတော့ဘသူပဲစားချိုမှာပဲဒါပေမဲ့စားတဲ့လူကိုဒီမှာထည့်ပြီးမရေးထားဘူးသူက situation ကိုအဓိကဖော်ပြချင်တာဖြစ်တဲ့အတွက်ကြောင့်တကြားချိုတယ်ဆိုတဲ့ဂုဏ်သက်တည်ဆိုတဲ့ situation ကိုအဓိကဖော်ပြချင်တာဖြစ်တဲ့အတွက်ကြောင့် ITH ကို subject နေရာမှာထည့်ပြီးတော့ဖော်ပြပေးရတယ်ပြီးတော့ ITH နဲ့နောက်ပြီးတော့အနောက်က2လိုက်ပြီးတော့ဖော်ပြပေးရတယ် is နဲ့2နဲ့လိုက်ပြီးတော့ situation ကိုဖော်ပြပေးရတယ်အဲ့တော့ကျွန်တော်တို့စာဖတ်တဲ့အချိန်မှာ is နဲ့2နဲ့တွေ့ရဆိုလို့ရှိရင်ဒါ situation ကိုဖော်ပြရဲဆိုတာကိုနားလည်ရမှာဖြစ်ပါတယ်အဲ့တော့ it is sweet to eat sugar တကြားကိုစားရင်ချိုတယ် it is too spicy to eat this curry အဲ့တော့ it is too spicy to eat this curry ဒီဟင်းကစားဖို့ကိုတော်တော်ကြီးကိုဆက်လွန်လို့ကိုမစားနိုင်ဘူးဖြစ်နေတယ် I find it difficult to plus verb 1ဟုတ်ပြီနော် I find it hard to plus verb 1 difficult နဲ့ hard နဲ့တာအဓိပ္ပာယ်ချင်းတော့အတူတူပဲ I find it easy to plus verb 1နော်အဲ့လိုပုံစံမျိုးကျွန်တော်တို့ဒီ pattern ထဲမှာထည့်ပြီးတော့ကျွန်တော်တို့ I find it difficult ဆိုလို့ရှိရင်ဒါကျွန်တော်လောက်ရတာခက်ခဲတယ် I find it hard ခက်ခဲတယ် I find it easy လွယ်တယ်လို့တွေ့တယ်ခက်တယ်လို့တွေ့တယ်လွယ်တယ်လို့တွေ့တယ်အစရှိတဲ့ကျွန်တော်တို့ဒီ pattern ထဲမှာထည့်ပြီးတော့သုံးလို့ရတယ်ခက်တဲ့အခြေအနေဆိုလို့ရှိရင် I find it difficult I find it hard လွယ်တဲ့အခြေအနေဆိုလို့ရှိရင် I find it easy အစရှိတဲ့ကျွန်တော်တို့ဒီ pattern ထဲမှာထည့်ပြီးတော့သုံးလို့ရမှာဖြစ်ပါတယ်အဲ့တော့သင်္ချာကိုလေ့လာရတာကတော်တော်ခက်ပါတယ် I find it difficult to study mathematics I find it difficult to study mathematics သင်္ချာကိုလေ့လာရတာခက်ပါတယ်အဲ့တော့ကျွန်တော်တကယ်ချင်းမောင်မြတယောက်ရှိတယ်မောင်မြနည်းနည်းပူကလန်ဒီကောင်ပေါင်းသင်ရတာနည်းနည်းခက်တယ်ချစ်ကန်ကောင်မျိုးအဲ့တော့သူနဲ့ပေါင်းသင်ဖို့ကဒါခက်ခဲတယ်လို့ပြောချင်ရင်မောင်လှနဲ့ပေါင်းသင်ဖို့ကခက်ခဲတယ်လို့ပြောချင်ရင် I find it hard to deal with မောင်လှ deal with ကဒါဆက်ဆံဒီပေါင်းသင်ဆက်ဆံဒီ I find it hard to deal with မောင်လှနဲ့ကပေါင်းသင်ဆက်ဆံမှုကတော်တော်ခက်ခဲပါတယ်နော်ဒါမှမဟုတ်သူ့ရဲ့ညီမောင်များနဲ့က
ပေါင်းသင်းဆက်ဆံရတာလွယ်ကူတယ်အဆင်ပြေတယ်ဆိုလို့ရှိရင် I find it easy to deal with မောင်များနဲ့ဆက်ဆံရတာအဆင်ပြေတယ် I find it easy to deal with မောင်များအင်္ဂလိပ်စာကိုလေ့လာရတာကလွယ်ပါတယ်ဆိုလို့ရှိရင် I find it easy to study English I find it easy to learn English အင်္ဂလိပ်စာကိုလေ့လာရတာကလွယ်ပါတယ်အစရှိသဖြင့်ဒီ situation ဖော်ပြတဲ့အချိန်မှာကျွန်တော်တို့က is နဲ့ to နဲ့ကိုသုံးပြီးတော့ဖော်ပြပေးရမှာဖြစ်ပါတယ်အဲ့တော့ဒီ story ထဲမှာကျတော့ It was a fine morning in June ဆိုပြီးတော့သူကရာသီဥတုအခြေအနေအကြောင်းကိုဖော်ပြပေးထားတာဖြစ်ပါတယ် The fields were green and the sky was blue verb ကိုလိုက်ရှာမယ်အဲ့တော့ဒီအခုနကျွန်တော်ဖတ်လိုက်တဲ့ sentence ထဲမှာ the fields were green ဒီ sentence တခုပြီးတော့ the sky was blue ဒီ sentence တခုအဲ့တော့ sentence နှစ်ခုကို and နဲ့ဆက်ပေးထားတယ်အဲ့တော့ပထမ sentence မှာ the fields were green ဆိုမှာ verb ကဘာလဲဆိုတော့ were က verb subject က the fields က subject အဲ့တော့စပါးကွင်းတွေဒီဖြစ်ကြပါသည်ဆိုတော့အဓိပ္ပာယ်ပြည့်စုံအောင် complement ထဲမှာ green စပါးကွင်းတွေဒီစိမ့်လန်းစုပြနေပါသည် and ပြီးတော့ the sky was blue verb က was subject က the sky blue က complement subject verb complement the sky was blue ဒါကောင်းကင်ကြီးကတိမ်ကင်းစင်နေပြီးတော့အပြာရောင်ကြည်လင်တောက်ပနေပါတယ် Robin was young and strong and he felt that the world was new ဟုတ်ပြီနော်ဒီထဲမှာလဲ sentence နှစ်ခုကို and နဲ့ဆက်ပေးထားတယ် Robin was young and strong က sentence တစ်ခုပြီးတော့ he felt that the world was new က sentence တစ်ခုအဲ sentence နှစ်ခုကို and နဲ့ဆက်ပေးထားတယ်အဲ့တော့ Robin was young and strong verb က was subject က Robin အဲ့ Robin was အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံအောင် complement ထဲမှာ young and strong Robin was young and strong Robin ကငယ်ရွယ်ပြီးတော့ဒါတန်ဆွမ်းတဲ့လူငယ်တစ်ယောက်ပဲဖြစ်ပါတယ် and he felt that the world was new verb က felt အဲ့တော့ဒီမှာ verb က felt first ဆိုတာလည်း verb ပဲ was ဆိုတာလည်း verb ပဲအဲ့တော့ဒီ sentence နှစ်ခုမှာ sentence တစ်ခုထဲမှာဒီ sentence တစ်ကြောင်းထဲမှာ verb နှစ်ခုပါလို့မရဘူးအဲ့တော့ verb နှစ်ခုပါတယ်ဆိုလို့ရှိရင်တစ်ခုက main verb ဖြစ်ပြီးတော့နောက်တစ်ခုက main verb တော့မဟုတ်နိုင်ဘူးအဲ့တော့ဒီထဲမှာဘယ်သူက main verb ဖြစ်မလဲဆိုတော့ကြည့်ကြမယ်အဲ့တော့ was ကလည်း verb ပဲ felt ကလည်း verb ပဲဒါပေမဲ့ wasရဲ့အရှိမှာဒီအရှိဒီ that ဆိုတဲ့ conjunction ရှိနေတယ်အဲ့အတွက်ကြောင့်သူက main verb မဖြစ်နိုင်ဘူးအဲ့ဒီအတွက်ကြောင့် felt က verb main verb ပဲဖြစ်ပါတယ်အဲ့တော့ felt က verb subject က he ဆိုတော့ he felt he က Robin ကို refer လုပ်ထားတယ် he felt Robin ကခံစားရတယ် that the world was new that ဆိုတဲ့ conjunction ပါတယ် the world ဆိုတဲ့ subject ပါတယ် was ဆိုတဲ့ verb ပါတယ်ဆိုတော့ conjunction ရဲ့ subject ရဲ့ verb ရဲ့ပါတယ်အဲ့အတွက်ကြောင့်သူက clause ဘာ clause လဲဆိုတော့ adverb clause of manner အမှုအရာကိုဖော်ပြထားတယ် he felt that the world was new Robin ကဒါကဘာကြီးတစ်ခုလုံးကိုအသစ်အဆန်းအဖြစ်နဲ့သူကခံစားရတယ်ဆိုတော့ Robin Hood ကသူက Nottingham မြို့ကိုမရောက်ဘူးအဲ့တော့ Nottingham မြို့ကိုသွားတဲ့လမ်းတစ်လျှောက်မှာသူကမြင်သမျှတိတိသမျှတွေအကုန်လုံးဒီသူ့အတွက်အသစ်အဆန်းနေကြီးပဲဖြစ်နေတယ် he sang as he walked along the road verb က sang sang အဲ့တော့ walked walked ကလည်း verb ပဲဆိုတော့ verb နှစ်ခုရှိနေတယ်အဲ့တော့ main verb ကဘာတူလဲလိုက်ရှာကြည့်မယ်walked ရဲ့အရှိမှာ ass ဆိုတဲ့ conjunction ပါနေအဲ့တော့ကြောင့်သူက main verb မဟုတ်တော့ဘူး sang sang က main verb အဲ့တော့ he sang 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 က sing ရဲ့ verb 2အဲ့တော့ he sang သူကတခြင်းဆိုသည် as he walked along the road as ဆိုတဲ့ conjunction ပါတယ် he ဆိုတဲ့ subject ပါတယ် walked ဆိုတဲ့ verb ပါတယ်ဆိုတော့ conjunction ရဲ့ subject ရဲ့ verb ဖြစ်ပါတယ်အဲ့တော့ကြောင့်သူက clause အဲ့တော့ ass ကိုဘယ်လိုနားလည်ပြရမလဲဆိုတော့စဉ်တွင်တော့ကြောင့်တကယ်လို့ဆိုပြီးတော့နားလည်ပြရမှာဖြစ်ပါတယ်ဟုတ်ပြီနော်စဉ်တွင်တော့ကြောင့်နောက်တစ်ခုကတကယ်လို့ass ကိုဇင်တွင်တော့ကြောင့်တကယ်လို့ဆိုပြီးတော့ကျွန်တော်တို့နားလည်ပြရမယ်အဲ့တော့ဒီ sentence ထဲမှာဘယ်လိုမျိုးဘာသာပြန်လို့ရှိရင်ပိုပြီးစီလျော်မလဲဆိုတော့ he sang Robin ကတခြင်းဆိုခဲ့တယ် as he walked along the road Robin ဒါလမ်းလျှောက်နေစဉ်တွင်သူကတခြင်းဆိုနေခဲ့တယ်ဆိုတော့ဇင်တွင်နဲ့ဘာသာပြန်လိုက်တာပိုပြီးတော့စီလျော်တယ်အဲ့တော့သူကအချိန်ကိုဖော်ပြတဲ့အတွက်ကြောင့် adverb clause of time အချိန်ကိုဖော်ပြထားတယ်အဲ့တော့ Robin ကဒါ Nottingham မြို့ကိုသွားတဲ့လမ်းမှာသူကတခြင်းလေးဆိုရင်းနဲ့သူကလမ်းလျှောက်နေခဲ့တယ်ပေါ့ Soon မကြခင်မှာပဲ he entered Sherwood Forest verb က entered subject က he က Robin ကို refer လုပ်ထားတယ်အဲ့တော့ he entered ဆိုတော့ Robin ကဝင်လာခဲ့သည်ဘာကိုဝင်လာခဲ့တာလဲ Sherwood Forest Sherwood တော်ကြီးကိုဝင်လာခဲ့သည်ဆိုတော့ subject verb object
Sherwood was a very large and old forest. Verb က WS was. Subject က Sherwood. Sherwood တတော်ကြီးသည်ဖြစ်ပါသည်ဆိုတော့အဓိပ္ပာယ်မပြည့်စုံသေးဘူး complement ထဲမှာ a very large and old forest က complement subject verb complement အဲ့တော့ Sherwood တတော်ကြီးကဒါကြီးမားပြီးတော့เนาะတက်တန်းရင်းနေပြီဖြစ်တဲ့တတော်ကြီးပဲဖြစ်ပါတယ် It was full of great oak trees and the sun shone through the leaves and branches onto the road ဟုတ်ပြီ sentence ကအရှိကြီးပဲဒါပေမဲ့ကြည့်လိုက်မယ်ဆိုလို့ရှိရင် तू က sentence နှစ်ခုကို ANTN နဲ့ဆက်ပြီးတော့ရေးထားတာဖြစ်ပါတယ်ပထမ sentence က it was full of great oak trees အဲ့တော့ဒါ sentence တစ်ခု the sun shone through the leaves and branches onto the road ဒါ sentence တစ်ခုအဲ့တော့ sentence နှစ်ခုကို ANTN နဲ့ဆက်ပြီးတော့ရေးပေးထားတယ်ပထမ sentence ကိုကြည့်မယ် it was full of great oak trees အဲ့တော့ဒီ sentence ထဲမှာ verb ကဘာတူလဲဆိုတော့ WS was က main verb ITH က subject အဲ့တော့ it was ဆိုတော့ it was ဆိုတော့ထူရသည်ဖြစ်ပါသည်ဆိုတော့ ITH ကဒီ Sherwood forest ကို refer လုပ်ထားတယ်အဲ့တော့ Sherwood forest ဒီဖြစ်ပါသည်ဆိုတော့အဓိပ္ပာယ်မပြည့်စုံသေးဘူးအဓိပ္ပာယ်ပြည့်စုံ complement ထဲမှာ full of great oak trees ဒါတစ်ခုလုံးက complement အဲ့တော့ Sherwood forest ကဒီ Sherwood တတော်ကြီးမှာ oak tree ဆိုတာဝတ်တချပဲအဲ့တော့ Sherwood တတော်ကြီးမှာဝတ်တချပင်ကြီးကြီးတွေနဲ့ပြည့်နှက်နေပါတယ်နော်ဝတ်တချပင်ကြီးကြီးတွေအများကြီးပေါက်ရောက်နေပါတယ် and the sun shone through the leaves and branches onto the road ဒါ sentence တစ်ခုအဲ့တော့ဒီ sentence တွေမှာ verb က shone နေ shone က verb subject က the sun shone နေရတောက်ပါနေတယ် through the leaves and branches through the leaves and branches ကဒါတရွက်တွေနဲ့တစ်ကိုင်းတွေကိုဖြတ်လျက်ဆိုတော့ तू က manner အမူအရာကိုဖော်ပြတယ် adverb phrase of manner onto the road လမ်းမပေါ်မှာဆိုတော့ adverb phrase of place နေရာကိုဖော်ပြထားတယ်the sun shone through the leaves and branches onto the road အဲ့တော့ဒီနေအောင်ကြီးကတစ်ပင်တွေတစ်ရွက်တွေဒီတစ်ကိုင်းတွေကိုဖြတ်လျက်လမ်းမပေါ်ကိုနေပြောက်ထိုးနေခဲ့တယ် Robin knew that there were gods in the forest they were called foresters ဟုတ်ပြီနော်အဲ့တော့ဒီထဲမှာ verb က KNEW knew က verb subject က Robin knew Robin ကသိပါသည် that there were gods in the forest ဆိုတော့ that ဆိုတဲ့ conjunction ပါတယ် there ဆိုတဲ့ subject ပါတယ် were ဆိုတဲ့ verb ပါတယ်ဆိုတော့ conjunction ရဲ့ subject ရဲ့ verb ဖြစ်ပါတယ်အဲ့တော့ကြောင့် तू က clause ဘာ clause လဲဆိုတော့ manner သူကတက်တော်ထဲမှာရှိကြောင်းကိုဖော်ပြထားတာဖြစ်တဲ့အတွက်ကြောင့် तू adverb clause of manner အဲ့တော့ Robin knew that there were gods in the forest တက်တော်ထဲမှာဒါအဆောင်တွေရှိတယ်ဆိုတာကို Robin ကသိပါတယ် they were called foresters they are the gods ကို refer လုပ်ထားတာthey are gods ကို refer လုပ်ထားတာအဲ့တော့ဒီအဆောင်တွေကို called ခေါ်ပါတယ် were called ခေါ်ပါတယ် foresters နော်တက်တော်အမှုထမ်းတွေလို့ခေါ်ပါတယ်The foresters looked after trees and the deer for the sheriff of Nottingham and the king. Verb က looked after. Subject က foresters. တက်တော်မှုထမ်းတွေသည် look after ကြည့်ရှုဆောင်ရှောက်သည်ဘာကိုလဲဆိုတော့ the trees and the deer က object. အဲ့တော့တစ်ပင်နဲ့ဒီသမင်တွေကိုတက်တော်ထဲမှာရှိတဲ့တစ်ပင်တွေသမင်တွေကိုကြည့်ရှုဆောင်ရှောက်ရပါတယ် For the sheriff of Nottingham and the king. အဲ့တော့ for the sheriff of Nottingham and the king က तू က phrase နော် तू က adverb phrase of ဟုတ်ပြီနော် purpose ရည်ရွယ်ချက်ကိုဖော်ပြတယ် adverb phrase အဲ့တော့ဒီ sheriff of Nottingham မြို့ကိုအုပ်ချုပ်တဲ့သူတွေနဲ့ဒီဘရင်ကချမှတ်ထားတဲ့စီကံအတိုင်းနော်ချမှတ်ထားတဲ့စီကံကိုလိုက်နာဖို့ရန်အတွက်ဒီတစ်တော်စောင်းတဲ့သူတွေကဒီတစ်ပင်တွေပြီးလို့ရှိရင်သမင်တွေဒီတားရတရိတ်ဆန်တွေကိုသူတို့ကကြည့်ရှုဆောင်ရှောက်ရပါတယ်No man could cut wood or shoot deer in Sherwood. အဲ့တော့ဒီ sentence ကိုကြည့်မယ်ဆိုလို့ရှိရင်လည်းဒါ sentence နှစ်ခုကို overall နဲ့ဆက်ထားတယ်ပထမ sentence က no man could cut wood ဒါ sentence တစ်ခုနောက်တစ်ခုက no man could နဲ့ပြန်ဆက်မယ် no man could shoot deer ဒါ sentence တစ်ခုဟုတ်ပြီနော်အဲ့တော့ sentence နှစ်ခုကို overall နဲ့ဆက်ထားတယ်အဲ့တော့ no man could cut wood in Sherwood အဲ့တော့ Sherwood တစ်တော်ထဲမှာဘယ်သူမှတစ်ပင်ခုတ်လဲလို့မရပါဘူးno man could shoot deer in Sherwood ပြီးတော့ Sherwood တစ်တော်ထဲမှာဘယ်သူမှဒီသမင်တွေကိုเนาะအမဲလိုက်လို့မရပါဘူးဆိုတော့ဒီတစ်တော်ထဲမှာ Sherwood တစ်တော်ထဲမှာဒီတစ်တော်ဆောင်နေတစ်တော်အမှုထမ်းတွေကရှိနေတဲ့အတွက်ကြောင့်စောင့်ရှောက်နေတဲ့အတွက်ကြောင့်ဘယ်သူမှလာပြီးတော့ဘရင်အမိမရပဲဒီအုပ်ချုပ်သူတွေအမိမရပဲနဲ့တစ်ပင်တွေခုတ်လဲလို့မရဘူးအမဲလိုက်လို့မရပါဘူးဟုတ်ပြီနော်အဲ့တော့နောက်ထပ်စာပိုက်တစ်ခုကိုဆက်သွားကြမယ်
after a while ဆိုတော့သူက after a while Robin came to a clearing ဆိုတော့ verb ကိုလိုက်ရှာမယ် verb က came verb က came subject က Robin Robin came to ဆိုတော့ a clearing က adverb clause of direction ကိုဖော်ပြထားတယ်အဲ့တော့ clearing ကဒါတောတွင်လဟာပြင်ကိုပြောတာပါတောတွင်လဟာပြင်ဆိုတော့ဒီတောထဲမှာတစ်ပင်တွေရှိတယ်ဒါပေမဲ့ဒီ clearing ဆိုတဲ့ဒီလဟာပြင်မှာတော့ဒါတစ်ပင်တွေမပေါက်ရဘူးသူကလဟာပြင်ကုန်းမြေဒီတိုင်းရှိနေတယ်အဲ့ဒီနေရာကိုကျွန်တော်တို့ clearing လို့ခေါ်ပါတယ်အဲ့တော့ after a while က adverb clause or adverb phrase of time အချိန်ကိုဖော်ပြထားတယ်အဲ့တော့ after a while ဒီနော် Robin ကဒီလမ်းလျှောက်ရင်နဲ့သူကခဏကြာတဲ့အချိန်မှာ Robin came to a clearing နော် Robin ကခဏကြာတဲ့အချိန်မှာဒီ clearing ဆိုတဲ့ဒီတောတွင်းလဟာပြင်ထဲကိုဝင်ရောက်လာခဲ့ပါတယ်အဲ့တော့ in clearing were 15 men in clearing were 15 men verb က were အဲ့တော့ subject ကနော် subject က 15 men က subject အဲ့တော့ in clearing က adverb phrase of place နေရာကိုဖော်ပြထားတယ်အဲ့တော့ဒီ sentence ကိုကျွန်တော်တို့ inversion လို့ခေါ်တယ်သူကပြောင်းပြန်လှန်ပြီးတော့ရေးပေးထားတာဖြစ်ပါတယ်အဲ့တော့ in clearing ဆိုတော့ there were 15 men ဆိုပြီးတော့ကျွန်တော်တို့နားလည်ရမှာဖြစ်ပါတယ်ဒါပေမဲ့15 men were in clearing ဆိုပြီးတော့နားလည်ရမှာဖြစ်ပါတယ်သူကျွန်တော်တို့ပြောင်းပြန်လှန်ပြီးတော့ရေးပေးထားပါတယ်အဲ့တော့ in clearing were 15 men ဆိုတော့ဒီတောတွင်းလဟာပြင်ထဲမှာလူ9ယောက်ရှိနေခဲ့တယ်လူ15ယောက်ရှိနေခဲ့တယ် they were eating a huge meat pie and drinking ale from a tall barrel အဲ့တော့ verb က were eating ပြီးတော့ drinking were eating နဲ့ were drinking က verb subject က they are 15 men ကို refer လုပ်ထားတယ်အဲ့ဒီလူ15ယောက်က were eating a huge meat pie ဒီအသားတွေကိုဟုတ်ပြီနော်အသားတွေကိုသူတို့ကစားနေခဲ့တယ် and so ဒီမှာ they were နဲ့ပြန်ဆက်မယ် they were drinking ale က beer ကိုပြောတာပါအဲ့တော့ they were drinking ale from a tall barrel ကစီပိုင်းကြီးเนาะ they were drinking ale from a tall barrel ဆိုတော့သူတို့ကဒီ drinking ale beer ကိုတောက်နေခဲ့တယ် from a tall barrel เนาะစီပိုင်းကြီးထဲကနေပြီးတော့ယူပြီးတော့ beer ကိုတောက်နေခဲ့တယ်ပြီးတော့အမြင့်အနေနဲ့သူတို့ကဒီအသားတွေကိုစားနေခဲ့ကြတယ် these men were the sheriffs of foresters verb က were subject က these menက 15 men ကို refer လုပ်ထားတယ်အဲ့ဒီလူ15ယောက်ဒီ were ဖြစ်ကြပါသည်ဆိုတော့အတိတ်ပဲမပြည့်စုံသေးဘူးအတိတ်ပဲပြည့်စုံ complement ထည့်မယ် the sheriffs of forester เนาะဒါတတော်ကိုစောင့်ရှောက်တဲ့အမှုထမ်းတွေပဲဖြစ်ကြပါတယ်အဲ့ဒီလူ15ယောက်ဒီတတော်ကိုစောင့်ရှောက်တဲ့အမှုထမ်းတွေပဲဖြစ်ကြပါသည် Robin knew this because the men were wearing green shorts ဟုတ်ပြီเนาะအဲ့တော့ verb ကိုလိုက်ရှာမယ် verb က knew knew subject က Robin THS this ကဘာကို refer လုပ်ထားတာလဲဆိုတော့ဒီ15 man ကဒီ forester တတော်အဆောင်အမှုထမ်းတွေဖြစ်တဲ့အကြောင်းကို refer လုပ်ထားတာပါအဲ့တော့ Robin knew this Robin ကဒီလူ15ယောက်ကလူ15ယောက်က forester တတော်ဆောင်အမှုထမ်းတွေဖြစ်တယ်ဆိုတဲ့အကြောင်းကို Robin ကသိပါတယ် because ဘာဖြစ်လို့လဲဆိုတော့ the men were wearing green shorts နော် because the men were wearing green shorts ဆိုတာကသူက clause ပါတယ် subject ပါတယ် verb ပါတယ်အဲ့ဒါကြောင့်သူက conjunction ပါတယ် subject ပါတယ် verb ပါတယ်အဲ့ဒါကြောင့်သူက clause ဘာ clause လဲဆိုတော့ adverb clause of reason အကြောင်းပြချက်ကိုပေါ်ပြထားတယ်ဟုတ်ပြီနော် Robin knew this because the men were wearing green shorts အဲ့တော့အဲ့ဒီလူ15ယောက်က green shorts ဆိုတဲ့ဒီအင်ကြီးအစိမ်းရောင်ကိုဝတ်စုံအစိမ်းရောင်ကိုဝတ်ဆင်ထားတဲ့အတွက်ကြောင့်သူတို့ကတတော်ဆောင်အမှုထမ်းတွေဖြစ်တယ်ဆိုတဲ့အကြောင်းကို Robin ကသိနေခဲ့ပါတယ် The color of the shirt was called Lincoln green နော် The color of the shirt was called ဆိုတော့ဒီသူတို့ဝတ်တဲ့အင်ကြီးသူတို့ဝတ်တဲ့ဒီဝတ်စုံကအစိမ်းရောင်ဝတ်စုံအဲ့ဒီအစိမ်းရောင်ဝတ်စုံမှာပါတဲ့ဒီဝတ်စုံရဲ့အရောင်က was called ခေါ်ပါတယ် Lincoln green ဒါ Lincoln green ဆိုပြီးတော့ခေါ်တယ်ပေါ့နော် The man looked up when they heard Robin verb က looked up subject က the man so the man ကဒါ 15 man နော် foresters ကို refer လုပ်ထားတယ်the man looked up when they heard Robin the man looked up ဒီလူကြီးတွေကကြည့်လိုက်ကြတယ် when they heard Robin adverb clause of time အချိန်ကိုဖော်ပြထားတယ်Robin ကသူကချင်းလေးဆိုရင်လည်းလမ်းလျှောက်လာတဲ့အတွက်ကြောင့်ဒါ Robin အတန်ကိုကြားတဲ့အချိန်မှာဒီတတော်ဆောင်တွေကမောကြည့်ကြတယ်ပေါ့သူတို့ကအရက်တောက်ပြီးတော့ထိုင်ပြီးတော့အရက်တောက်နေကြတာဆိုတော့သူတို့ကမောကြည့်ကြတယ် Where are you going boy one of the foresters called အဲ့တော့ one of the forester ဒီတတော်ဆောင်နေတဲ့ကတယောက်ကပြောလိုက်တယ် Where are you going boy ဘယ်ကိုသွားနေတာလဲကောင်းလီHe was a large man and seemed to be the leader of the group. Our verb ka was. Subject ka he.
he got the one of the foresters နော်တစ်တော်ဆောင်နေထဲကတယောက်က was a large man နော်လူကောင်းကြီးဖြစ်ပါတယ် and ပြီးတော့ he နဲ့ပြန်ဆက်မယ် he seemed to be နော် he seemed to be the leader of the group ဆိုတော့ तू ကပုံပေါ်ပါတယ် seem to be ဆိုတော့ပုံပေါ်ပါတယ် the leader of the group ဒီအဖွဲ့ရဲ့နော်တစ်တော်ဆောင်အဖွဲ့ရဲ့ခေါင်းဆောင်တစ်ယောက်ဖြစ်တဲ့ပုံပေါ်ပါတယ်ဆိုတော့ his mouth was full of meat pie as he spoke ဟုတ်ပြီနော် his mouth was full of meat pie as he spoke ဆိုတော့ verb က WES was subject က his mouth full of meat pie က complement subject verb complement အဲ့တော့သူ့ရဲ့ပါစက်မှာเนาะအသားတွေနဲ့ပြည့်နေခဲ့တယ် as he spoke as ကိုကျွန်တော်တို့ကဇင်တွင်တော့ကြောင့်တကယ်လို့ဆိုပြီးတော့ဘာသာပြန်ရမယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဇင်တွင်လို့ဘာသာပြန်လိုက်မယ် as he spoke သူစကားပြောဇင်တွင်သူ့ရဲ့ပါစက်မှာဒါအသားတွေနဲ့ပလုတ်ပလောင်းဖြစ်နေခဲ့တယ် I'm going to Nottingham Robin answered အဲ့တော့ Robin ကပြန်ပြောတယ် I'm going to Nottingham ကျွန်တော် Nottingham မြို့ကိုသွားမှာပါ I'm going to I'm sorry I'm going to compete in the archery contest. Now verb က now I'm going to compete. I'm going to ကဒါ I'm going to verb to be ရဲ့ going to ရဲ့ဆိုတာ तू က will will နီးရ future tense ကို तू ကဖော်ပြခြင်းတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်အဲ့တော့ I'm going to compete ဆိုတော့ကျွန်တော်ရှင်းပြပါလိမ့်မယ် in archery contest ညလေးပြိုင်ပွဲမှာရှင်းပြိုင်ဖို့အတွက်ကျွန်တော်သွားပြီးတော့ရှင်းပြိုင်တာဖြစ်ပါတယ်ဆိုပြီးတော့ Robin Hood ကပြန်ပြောတယ်ပေါ့ the forester poured himself another cup of ale verb က poured poured subject က the foresters the forester poured himself ကဒါ pronoun so another cup of ale so another cup of ale ကသူက object နော်နောက်ထပ် be ရတစ်ခွက်ကိုဒါ forester တတော်ဆောင်က poured himself ဆိုတော့မောချလိုက်တယ်ပေါ့ ha he laughed ပြီးတော့သူကရည်တယ် now boys want to enter the archery contest အဲ့တော့ဒီကောင်လေးက archery contest လေးပြိုင်ပွဲကိုသွားပြိုင်တာဆိုပြီးသူကပြောတယ် okay တော့ turn to the page number 14 What will you shoot with little boy ဟုတ်ပြီနော် and ပြီးတော့သူကမေးလိုက်တယ် What will you shoot with little boy a sheep bow and some old arrows အဲ့တော့ဒီခေါင်းဆောင်လို့ထင်ရတဲ့ forester တတော်ဆောင်တယောက်ကမေးလိုက်တယ်အဲ့တော့ What will you shoot with little boy a sheep bow and some old arrows ဒါလေးအစုပ်မြားအစုပ်တွေနဲ့ပြင်ပါလားမင်းဘာနဲ့ပြင်ပါလဲလေးစုပ်မြားအစုပ်တွေနဲ့ပြန်ပွဲဝင်ပါလားဆိုပြီးတော့မေးတယ် The contest at Nottingham is for real men with real bows and arrows the contest at Nottingham is for real men with real bows and arrows ဆိုတော့ဒီ Nottingham မှာလာရောက်ရှင်ပြိုင်ကြတဲ့လူတွေအကုန်လုံးကသူတို့မြားအကောင်စားเนาะမြားတကယ်မြားအစ်စ်တွေလေးအစ်စ်တွေမြားအကောင်စားလေးအကောင်စားတွေနဲ့လာပြီးတော့ဝင်ရောက်ရှင်ပြိုင်ကြမှာဆိုပြီးတော့ဒီခေါင်းဆောင်လို့ထင်ရတဲ့လူတယောက်ကပြောလိုက်တယ် Forester တယောက်ကပြောလိုက်တယ် My bow is as good as yours replied Robin angrily and I can shoot farther and straighter than you replied Robin angrily ဒါ Robin ကလည်းသူလာစော်ကားလို့ဆိုပြီးတော့သူကလည်းဒေါသထွက်သွားတယ်My bow is as good as yours ဒါကျွန်တော်ရဲ့လှေကခမရဲ့လှေနည်းတူကောင်းပါတယ် and I can shoot farther and straighter than you ပြီးတော့ကျွန်တော်ကဒါခမထက်ပိုပြီးတော့မြားကိုအဝေးကြီးနဲ့ဒါဖြောင်းဖြောင်းတန်းတန်းနဲ့အဝေးရအောင်ကိုပြစ်နိုင်ပါတယ် Can you my boy said the forester အဲ့တော့တစ်တော်ဆောင်ကပြောတယ် Can you my boy ဟုတ်ရဲ့လားကောင်းလေးဆိုပြီးတော့ပြောတယ် Can you shoot one of those deer over there အဲ့တော့သူကလည်း challenge စိန်ခေါ်လိုက်တယ် Can you shoot one of those deer over there so the forester စိန်ခေါ်လိုက်တယ် Can you shoot ပြစ်နိုင်လား one of those deer over there ဟိုအဝေးမှာရှိနေတဲ့သမင်တစ်ကောင်ကိုထိအောင်ပြစ်နိုင်သလားဆိုပြီးတော့ပြောလိုက်တယ် The forester pointed to a herd of deer verb က pointed subject က the forester pointed ဆိုတော့တတော်ဆောင်ကလက်ညှိုးထိုးပြတယ် to a herd of deer က direction adverb phrase of direction အဲ့တော့သမင်အုပ်ရှိတဲ့နေရာကိုလက်ညှိုးထိုးပြလိုက်တယ် It was very hard to see the animals because they were about 500 paces away and partly hidden in the trees ဟုတ်ပြီအဲ့တော့ verb ကိုလိုက်ရှာမယ် verb က WES was တွေ့တယ်ပြီးလို့ရှိရင် WERE were ဆိုတာတွေ့တယ် verb နှစ်ခုတွေ့တယ်ဒီမှာတော့ see ကကြတော့အရှိမ to ခံနေတဲ့အတွက်ကြောင့်
see ဆိုတော့သူက verb main verb မဖြစ်နိုင်ဘူးအဲ့တော့ဒီမှာ verb နှစ်ခုတွေ့နေတယ်အဲ့တော့ main verb ကိုလိုက်ရှာမယ်အဲ့တော့ WERU ဝယ်ရဲ့အချိန်မှာ because ရှိနေတယ်အဲ့တော့ကြောင့်သူက main verb မဟုတ်ဘူးအဲ့တော့ WS was က main verb အဲ့တော့ verb က was subject က id it ဟုတ်ပြီနော်အဲ့တော့ it was အဲ့တော့ it's နဲ့ to နဲ့တွေ့တယ်ဒီ sentence မှာကျွန်တော်တို့ it was very hard to see ဆိုတော့ it's နဲ့ to နဲ့တွေ့တယ်အဲ့တော့ it's နဲ့ to နဲ့တွေ့ရဆိုလို့ရှိရင်ကျွန်တော်တို့သူ့ကို situation အခြေအနေကိုဖော်ပြတဲ့အခြေအနေကိုဖော်ပြတဲ့ sentence ဆိုပြီးတော့နားလည်ရမှာဖြစ်ပါတယ်အဲ့တော့ it was very hard to see the animals ဆိုတော့ဒီသမင်တွေကိုမြင်ရဖို့ရန်အတွက်ခက်ခဲပါတယ် because they were about 500 paces away and partly hidden in the trees because ဆိုတဲ့ conjunction ပါတယ် they were ဆိုတဲ့ subject နဲ့ verb ပါတယ်အဲ့တော့ကြောင့်သူက clause adverb clause of reason အကြောင်းပြချက်ကိုဖော်ပြထားတယ်အဲ့တော့ they were because they were about 500 paces away and partly hidden in the trees they ကဒီ animals heart of deer ကို refer လုပ်ထားတယ်အဲ့တော့သမင်အုပ်ကဒါ Robin ရှိတဲ့နေရာနဲ့ Robin Hood ရှိတဲ့နေရာနဲ့500 paces away အလံ900လောက်ကွာဝေးပြီးတော့ partly hidden in the trees ဒါတစ်ပင်တွေနဲ့ကွယ်နေတဲ့အတွက်ကြောင့်သူသမင်တွေကိုမြင်ရဖို့ရန်အတွက်ခက်ခဲပါတယ် Yes I can answer Robin ဟုတ်ပြီနော်အဲ့လိုမျိုးဒီမြင်ဝင်းမရှင်းပေမဲ့လည်းဒီ Robin နဲ့သမင်တွေကဒီအလှန်900လောက်ကွာဝေးတဲ့နေရာမှာရှိနေပေမဲ့လည်း Robin ကဘာပြောလိုက်တယ်လဲဆိုတော့ Yes I can တဲ့ကျွန်တော်ပြစ်နိုင်ပါတယ်ဆိုပြီးတော့သူကလည်းပြန်ပြောလိုက်တယ် Then he took his bow from his bag and put it against his foot verb က took he က Robin ကို refer လုပ်ထားတယ်အဲ့တော့ he took သူက Robin ကယူလိုက်တယ် his bow သူရဲ့လေးကိုယူလိုက်တယ်ဆိုတော့ subject verb object from his bag က adverb phrase of direction ကိုဖော်ပြထားတယ်အဲ့တော့သူရဲ့ဒီတောမှာချိန်ထားတဲ့လေးကိုယူလိုက်တယ် and put it against his foot အဲ့တော့ he နဲ့ပြန်ဆက်မယ် he put it against his foot ith က bow ကို refer လုပ်ထားတယ်အဲ့တော့ he put it against his foot ဆိုတော့သူကဒီလေးကိုခြေထောက်နဲ့ကန်ပြီးတော့ထားလိုက်တယ် he bent the bow and fixed the string to it verb က bent bent he က Robin ကို refer လုပ်ထားတယ်အဲ့တော့ he bent the bow Robin ကလေးကိုကွေးလိုက်တယ်ဆိုတော့ Robin ကသူခြေထောက်နဲ့ကန်ပြီးတော့လေးကိုကွေးလိုက်တယ် and fixed the string to it ဟုတ်ပြီနော် verb က fixed fixed subject က he အဲ့တော့ he fixed the string to it ဆိုတော့ the string က object subject verb object to it က direction ကိုဖော်ပြထားတဲ့ phrase အဲ့တော့ Robin Hood ကဒါလေးကိုကွေးပြီးတော့ကြိုးတက်ဆင်လိုက်တယ် then he took an arrow and put it to the bow then ထို့နောက်မှာတော့ he took an arrow ဆိုတော့ verb က took subject က he took an arrow သူကလေးတစ်ချောင်းကိုယူလိုက်တယ်ဆိုတော့ an arrow က object subject verb object and put it to the bow he နဲ့ပြန်ဆက်မယ် he put it to the bow ith က an arrow ကို refer လုပ်ထားတယ်ဆိုတော့ he put the arrow to the bow ပေါ့အဲ့တော့ Robin Hood ကဒါလေးကိုယူလိုက်ပြီးတော့ Robin Hood ကသူကမြားတစ်ချောင်းကိုယူလိုက်ပြီးတော့လေးပေါ်မှာတင်လိုက်တယ်ဆိုတော့အတိတ်ပဲဖြစ်ပါတယ်အဲ့တော့ဒီနေ့တော့ကတော့ဒီလောက်ပါပဲအဲ့တော့နောက်ထပ်နေ့တွေမှာRobin Hood ကဒီသမင်ကိုထိအောင်ပြစ်မှာလားထိအောင်မပြစ်ဘဲနဲ့ပြဿနာရှောင်ကျဉ်ပြီးတော့သူက Nottingham မြို့ကပြိုင်ပွဲကိုရောက်အောင်သွားမှာလားဆိုတဲ့အကြောင်းကိုကျွန်တော်တို့ကဆက်ပြီးတော့လေ့လာကြည့်ကြမှာဖြစ်ပါတယ်အဲ့တော့အခုကျွန်တော် highlight လုပ်ထားတဲ့ vocabularies တွေအကုန်လုံးကို vocabulary session ဆိုတဲ့ playlist ထဲမှာဝင်ရောက်ပြီးတော့လေ့လာဖို့ကျွန်တော်ဖိတ်ခေါ်ပါတယ်